ကုခိုင်မြို့နယ်မှာစစ်ကောင်စီရဲ့ထိလက်မှတ်တွေကိုရောင်းချပြီးငွေလိုက်လိမ်နေသူ၈ဦးကို PSLF DNA ကဖမ်းဆီးရမိတဲ့တဲ့င်းကိုတင်ဆက်ပေးသွားပါမယ်။တောင်ပြည်နယ်တပ်မဟာငါးစစ်ဒေသကုခိုင်မြို့နယ်မှာစစ်ကောင်စီထိလက်မှတ်တွေလိုက်လံရောင်းချနေတဲ့လူတစုဟာကာလိုင်အုပ်စုပန်းစေးကြီးရွာကဒေသခံတွေကိုထိပေါက်တယ်လို့ပြောဆိုပြီးငွေလိမ်နေစင်မှာ PSLF DNA ကဖမ်းဆီးရမိခဲ့ပါတယ်။ပြီးခဲ့တဲ့ဩဂတ်လ10ရက်နေ့ကအဲ့ဒီငွေလိမ်နေတဲ့လူတစုဟာပန်းစေးကြီးရွာမှာစစ်ကောင်စီထိလက်မှတ်တွေလာရောက်ရောင်းချခဲ့ပါတယ်။ဩဂတ်လ23ရက်နေ့မှာပြန်လည်ရောက်ရှိလာပြီးထိထိုးထားတဲ့ဒေသခံတဦးကို300ပေါက်တယ်လို့လိမ်လည်ပြောဆိုခဲ့ပါတယ်။ပေါက်တဲ့ငွေကိုထုတ်ဖို့အတွက်300အရင်ပေးဆောင်ပြီးမှငွေကျပ်300နဲ့အတူပြန်လာပေးမယ်လို့လိမ်လည်ခဲ့တာပဲဖြစ်ပါတယ်။ဒါပြင်နောက်ထပ်ထိထိုးထားတဲ့ဒေသခံတဦးကိုလည်းဆိုင်ကယ်အတိပေါက်တယ်လို့ပြောဆိုပြီးဆိုင်ကယ်ပေါက်ဆေးက18သိန်းရှိပြီးတော့ငွေ7သိန်းအရင်ပေးဆောင်ပြီးမှဆိုင်ကယ်ရမယ်လို့ပြောဆိုပြီးငွေ3သိန်း9တောင်းကိုလိမ်လည်ခဲ့ပါတယ်။ဒါကြောင့် PSLF DNA ကုခိုင်မြို့နယ်ဥချိုရေးဌာနအမှတ်3တိုက်နယ်မှာတာဝန်ရှိသူတဦးကတွားရောက်စစ်ဆေးရမှာငွေလိမ်လည်နေတဲ့အဖွဲဖြစ်လို့တရှိခဲ့တာကြောင့်ဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးပြန်လုပေးခဲ့ပါတယ်။